အမေရိကန်ရဲ့ပြင်သစ်သိပ္ပံပညာရှင်တွေကဦးစီးပြီးပင်လယ်ရေအောက်စူးစမ်းရှာဖွေရေးအဖွဲ့ကဘာမျူဒါတရိကန်ဒေသပင်လယ်ကျမ်းပြင်အောက်မှာအီဂျစ်တွေရဲ့ပီရမစ်နဲ့တရံတူတဲ့ဖန်သားပီရမစ်ကြီးတစ်ခုကိုရှာဖွေတွေ့ရှိခဲ့ကြပါတယ်။ဒီပီရမစ်ကြီးရဲ့ဇောင်းအလျားဟာ200မီတာနဲ့300မီတာအထိရှိကြပြီးအောက်ခြေကနေထိပ်ဖျားတဲ့အမြင့်က100မီတာလောက်ရှိမယ်လို့သိပ္ပံပညာရှင်တွေကခန့်မှန်းပြောဆိုထားပါတယ်။ပင်လယ်အောက်မှာရှိနေပေမဲ့အဲ့ဒီပီရမစ်ရဲ့မျက်နှာပြင်လေးဟာအာအတင့်စရာကောင်းလောက်အောင်ချောင်းမွေ့ညင်ညာနေပါတယ်။အဲ့ဒီပီရမစ်ကြီးရဲ့ပုံမှန်တရဟာရှေးဟောင်းအီဂျစ်ဘုရင်တွေလက်ထက်ကဆောက်လုပ်ခဲ့တဲ့ပီရမစ်တွေထက်အရွယ်အစအဖြစ်ပုံမကြီးမှပြီးအဲ့ဒီပီရမစ်ရဲ့ထိပ်ဝမှလည်းအဝချက်အပေါက်နှစ်ပေါက်ပါရှိပါတယ်။ဒီပီရမစ်နဲ့ပတ်သက်ပြီးအနောက်ဥရောပတက္ကသိုလ်ကျောင်းသားတွေရဲ့ထင်မြင်ချက်ကတော့ဒီဖန်သားပီရမစ်ဟာကမ္ဘာအပေါ်ရန်မျက်နှာပြင်တွန်းခေါက်မှုဒါမှမဟုတ်မြင်းငလင်ကြောင့်တွန်းတက်လာတဲ့မြေသားအစုသာဖြစ်လိမ့်မယ်လို့ထင်မြင်ယူဆချက်ပေးခဲ့ကြပါတယ်။ဒီဖန်သားပီရမစ်နဲ့ပတ်သက်ပြီးမတင်ငါမှုတွေနဲ့မေးခွန်းတွေများစွာပေါ်ပေါက်လာခဲ့ပြီးတော့ဘာမျူဒါသတိကန်ဒေတာအသွင်းမှာဖြစ်ပေါ်နေတဲ့ဆွဲအားတွေဟာဒီပီရမစ်ကြီးနဲ့ပတ်သက်ဆက်နွယ်မှုရှိနေလိမ့်မလားဆိုတာကိုစူးစမ်းလေ့လာစစ်ဆေးလျက်ရှိနေပါတယ်။ဒါမှမဟုတ်ဒီပီရမစ်ကြီးဟာစကြဝဠာရဲ့ဆွမ်းအင်နဲ့တန်လိုက်ဆက်ကွင်းတွေကိုဆွဲငင်စူးစီးထားပြီးတယ်လီပေါ့လိုပဲနေရာတစ်ခုဖြစ်ပေါ်နေခြင်းကြောင့်ဒီဘာမျူဒါသတိကန်အနီးကဖြတ်တန်းသွားလာသမျှတရှိတမဲ့အားလုံးဟာပျောက်ခြင်းမလားပျောက်သွားရတာဖြစ်ကြောင်းသုံးသပ်ထားကြပါသေးတယ်။ဘလိုပဲဖြစ်ဖြစ်ဒီလိုပင်လယ်ရေအောက်မှာထူးဆန်းစွာရှာဖွေတွေ့ရှိခဲ့တဲ့ဒီပီရမစ်ပုံစံနဲ့ပတ်သက်ပြီးဒါဟာလူသားတွေရဲ့လက်ချက်ဟုတ်မဟုတ်ငင်းခုန်စရာတစ်ခုဖြစ်နေပြန်ပါတယ်။အီဂျစ်တို့ဟာဘာကြောင့်ဒီပီရမစ်ကိုဒီပင်လယ်ရေအောက်မှာလာရောက်ဆောက်ခဲ့ပါသလဲ။ဒါမှမဟုတ်ဒီပီရမစ်ဟာကျွန်တော်တို့ရဲ့အာကာသမိတ်ဆွေဂျိုသားတွေရဲ့လက်ချက်ပဲလားဆိုတဲ့မေးခွန်းတွေနဲ့ပတ်သက်ပြီးသိပ္ပံပညာရှင်တွေအကောင်းဆုံးဖြေရှင်းနိုင်ဖို့စူးစမ်းနေကြပါတယ်။ဒီပီရမစ်နဲ့ပတ်သက်ပြီးပရိသတ်တို့ရဲ့ထင်မြင်ယူဆချက်လေးတွေကိုလည်းကောမန့်မှာပါဝင်ဆွေးနွေးပေးသွားပါ။ဒါမှမဟုတ်ဒီတွေးရှိချက်ကနေဘာမျိုးသာသတိကံရဲ့လှုပ်ရနည်းနည်းတဲ့အကြောင်းအရာတွေကိုသိပ္ပံပညာရှင်တွေပေါ်မူဖော်ထုတ်နိုင်မလားဆိုတာကျွန်တော်တို့ဆက်လက်စောင့်မျှော်ကြည့်ရှုရအောင်မှာပဲဖြစ်ပါတယ်။